You will never walk alone ဒီနေ့ဒီချိန်မတိုင်ခင်ထိတော့ဒီဆောင်မုတ်လေးက throw ဖို့ blame ဖို့အတော်ကောင်းခဲ့တာပါ supply နဲ့နှစ်ပေါင်းများစွာဝေးကွာခဲ့ရခြင်းဟာအားနည်းချက်တစ်ခုဖြစ်နေခဲ့တယ်ကလော့မတိုင်ခင်ချိန်တွေကဆိုချန်ပီယံလိဝင်ခွင့်တော့အနိုင်တိုင်းဖြစ်နေခဲ့တဲ့အခါလက်ဖိတ်ဆိုင်တွေမှာတငယ်ချင်းတွေကြားထဲမှာဂျိုးဂျာနီဖန်တော်တော်များများမျက်နှာငယ်ခဲ့ရတယ်ပြန်လေပြောဆိုခြင်းပေမဲ့ပြောနိုင်တဲ့အင်အားမရှိသေးတော့စိတ်ထဲကနေတီးတိုးလေးရေရွတ်မိတယ် You will never walk alone နဲ့တကယ်ခက်ခဲခဲ့ပါတယ်အသင်းရဲ့ခြေစွမ်းတွေကောင်းတဲ့အခါကောင်းတော့တော့ဆိုးွားတဲ့အချိန်တွေမှာလည်းတန်းစင်းဆောင်အသင်းတွေတော့အဖြစ်မရှိတော့သလိုမျိုးအတက်ကြတကယ်ကိုကြမ်းတော့တာစူဖလားတွေရယူနိုင်ဖို့လလကန်းလိုမှာပြုတ်ပြုတ်ကြတဲ့ချင်းကြောင့်လေတခြားဖန်တွေတလှောင်ရည်စရာဖြစ်နေခဲ့တယ်ဝိုင်းဝန်းထိုးကြတယ် Next year is our year ဆိုပြီး all လိုက်ကြပါဦးနဲ့ Facebook စာမျက်နှာထက်မှာဒီစကားကလည်းဟာသားတစ်ခုလိုဖြစ်ခဲ့ရတယ်ဂျိုးဂျာနီအတွက်တော့ဘာမှအထွန်းတက်စရာမရှိခဲ့ခက်ကြမ်းကြမ်းပုတ်တဲ့လောကရန်လမ်းမှာသူတို့တွေတနေ့ထက်တနေ့ပို့ပြီးတန်မာလာကြတယ်အချိန်ချင်းလဲကြအချိန်ချင်းပြန်လာတရက်ပြီးတရက်ပို့ပြီးရှင်းကျက်လာကြတယ်စတီဗင်ရဲ့တန်တစ်လျှောက်လုံးကြိုးစားရုန်းကန်ခဲ့တာတော့မအောင်မြင်နိုင်ခဲ့SCS တွဲတုံးနဲ့ရယူလူနေပါဖြစ်ခဲ့ပေမဲ့အဆုံးသတ်မှာကံကြမ္မာမျက်နှာသာမှာပေးခဲ့တယ်ဝိုင်းနေစရာကောင်းလုံးနဲ့ဇလန်းတစ်ပုတ်ပေါ့ဒါမဲ့သူတို့တွေဆက်လျှောက်ကြတယ်အသင်းသားတွေပုံမရှင်းကျက်လာတယ်ပရိသတ်တွေပုံမစီးလုံးလာတယ်ဆောင်းမုတ်က You will never walk alone နဲ့နှစ်စဉ်နှစ်တိုင်းတိုက်ပွဲဝင်ကြတယ်ရှုံးနေမှုနဲ့ကြုံနေမှာ Next year is our year ဆိုပြီးအားနဲ့မှန်နဲ့ဆက်လက်ချီတက်တယ်အချိန်ကြာလာတဲ့နဲ့အမျှဂျိုးကြတို့ရဲ့တောင်ပံခတ်တန်ကြမ်းတမ်းခတ်ထန်လာတယ်လူငယ်ဘုံသမားလေးတွေရဲ့မျက်ဝန်းတွေထဲမှာရှုံချမှုအကြောင်းတွေကတလက်လက်ထလို့ပေါ့သူတို့ရှင်ဆိုင်ကြော်ဖြတ်ခဲ့ရတဲ့ခရောင်းလန့်လွယ်ကူခဲ့တာမှမဟုတ်တာဒူသားပေသားကြာနေတဲ့ခက်ခဲတွေကိုမကြောက်ကြတော့ဘူးဘာပဲဖြစ်ဖြစ်တိုက်မယ်ဆိုတဲ့စိတ်အားလုံးရဲ့ရင်ထဲမှာကင်းအောင်နေပြီဖန်ရီရအစားဘာကာနဲ့စီဗီဖန်ရဲ့ပွဲမှာအသင်းပရိသတ်တွေအားကြောက်ခမန်းလိတွေပဲဂိုးဦးဆောင်လာခဲ့တဲ့စပိန်ဘလူးကြီးကအဲ့နေရခွက်လန်လဲကြခဲ့တယ်ဥရောပစစ်မြေပြင်ကိုအနီရောင်လန်တွေချေရဲတောက်လို့တကဘာလုံးအတိမတ်ပြုတ်လိုက်ရတယ်လီဗာပူးတို့ပြန်လာပြီဒါအောင်တချို့ကပရီးမီးယားလိတိုင်တဲ့ချင်းခွင်ရှာတို့တိုင်းတာတတ်ကြတယ်ဒါကချိုးနေခြင်းတသက်ပါပဲဒါမဲ့ဂျိုးကြတို့ကကျူးမဆိုင်ဘူးရက်တမသားပဲဒီပြိုင်ပွဲမှာဆက်ပြီးဝုန်းတိုင်းကျဲတယ်COVID-19 ကဆိုကြီးကြမှာသူတို့အယူမှုလိုချင်တဲ့ဖလားနီးလာလိုက်ဝင်းမလို့ဖြစ်လိုက်မရင်းမရမသိမချဘူးအမတ်တွေအပြတ်သက်ဥဆောင်ထားပေမဲ့ပြိုင်ပွဲရဖြတ်သိမ်းမှလို့ပြည်သက်တွေကြားမှာတောကတွေပွားနေကြရတယ်လှောင်ရင်တွေကလည်းဂျိုကြားထွက်လာတယ်ခုတော့ဒီစကားတွေရက်တန့်သွားပါပြီလီဗာပူးတို့ချွင်းချက်မရှိခေါင်းမော်ရင်ကဟိုးကောင်းကင်ရန်ထက်မှာဂျိုးကြတောင်မှခတ်တန်ကိုအတိုင်းသားမြင်နေကြားနေရပါရဲ့You will never walk alone နဲ့နှစ်ပေါင်းများစွာမတ်ခဲ့ပြီးရဲ့နောက်အခက်ခဲမျိုးစုံဒုက္ခမျိုးစုံကိုရင်းဆိုင်ကြော်ဖြတ်ပြီးရဲ့နောက်မှာတော့ဒီဆောင်ပုတ်လေးရဲ့အနက်တွေပဲဒီနေ့ဒီရက်မှာတော့ပုံမူပြည့်ပြည့်စုံခဲ့ပါပြီ Congratulations Liverpool